manaw na ka! Kaya kubya lang. Oo, muna na, kubya na kubya. No? Pero sa robya, may sige. Dari ya, may madiga pa yan. No? Mama, matiyaw na. Pero sa robya ka, sa robya tala na dude na ma, para jiji tala na dude na diwi na ma, kubya na kubya na sige. Kaya tala po na, ngayon lang na to bibi. Habi no? Kaya mani, sa robya di ma, diwi mi dude ako, ano mani, tero na niya matani na, kubya lang lang po libe, kaya sa kaya po. เออเนี่ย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 เนี่
ဒီလိုပေါ့ဗျာတစီတည်းရဲ့ဘာညာဆိုတာဒီလိုမဟုတ်ပါဘူးခုနအတွေ့အမူကြီးပြောသလိုဆရာတော်ဖျားကြီးအမင်းရှိတယ်လို့ပဲဒါတွေကဝေမန္တိကပိတ်တာတွေပါအဲ့တော့ဆရာတော်ဖျားကြီးရဲ့မြေတားတော့ဆရာတော်ဖျားကြီးရဲ့တကူတော်နဲ့ပဲကျွန်တော်တို့ယုံဒီခြံကြီးထဲမှာဘာမှအချောက်အနှံ့ဆိုတာမရှိပါဘူးဗျာကြုံခဲ့ကြရင်လဲဆရာတော်ဖျားကြီးမြေတားနဲ့ပဲဒီမှာအားလုံးစင်စင်ကြဲကြဲတန်တန်ချင်းချင်းရှိပါတယ်နော်ချီးစူးလက်တင်ပါလေနော်ဟုတ်ကဲ့ဒီအစီအစဉ်ကိုကြည့်နေတဲ့ဒီမှာနိုင်ငံတော်ကပြည်သားကြီးခင်ဗျာကျွန်တော်တို့မန္တလေးမြို့ရဲ့ပြည်မစိုးလူမှုကွန်ရက်အသင်းကြီးအကြောင်းကျွန်တော်အမှုပညာနဲ့တက်ဆက်ခဲ့တဲ့နေရာမှာဖြစ်အခုနောက်ဆုံးအနေနဲ့ကျွန်တော်တို့ရဲ့မြတ်စွာဘုရားရှင်ကိုရိုမြတ်ကြီးကိုတော်တိုင်းတည်ခြင်းတရားကိုလက်ခံတော်မူခဲ့ပါတယ်ဒါကူဖွဲ့ဆိုထားတဲ့ကုတ်သိမ်သာယုံလို့အမည်ရတဲ့တခြင်းကိုဖြစ်ကျွန်တော်တို့လေငါကျော်စွာဆရာကြီးစောဦးပတ်တန်းဆရာရွှေတန်ညွန့်တိဒါရှိကြီးဒေါ်ဒီအုံးတို့ရဲ့ကုတ်တည်နာယုံတခြင်းနဲ့ဒီအသိဉာဏ်ဝိသေသပြုလိုက်ပါလေခင်ဗျာအားလုံးပဲကျမ်းမာချမ်းသာကြပါခင်ဗျာမင်္ဂလာပါခင်ဗျာမြတ်စွာဘုရားသည်တတဝါကိုသနာလေးပြီငြိမ်းချမ်းစေတရားတပင်ညွန်းဤဒိဋ္ဌံဂရိညာသောဝိနည်းချွတ်တိုက်သည်ကိုချွတ်တော်မူ၏စိန်ေအဘဂဝါထုဖူမျောရသည်မဲ့ခင်ပေါင်းတောင်းရင်ဤစီမာဆုအတီဗုဒ္ဓမြတ်စွာဘဂဝါတနင်းချင်းလင်းတပုပင်မင်းအစုံအင်းကြီးရုပ်အတွင်းဗုဒ္ဓမြတ်စွာဘဂဝါတနင်းချင်းလင်းတပုပင်မင်းအစုံအင်းကြီးရုပ်အတွင်းအစင်းရဏသိမ့်ကြီးထီးဆောင်နှံ့ရိပ်စီနိဗ္ဗာန်ရွှေပြည်ခေမလန်ကြွားမြန်တော်ကြီးတရားပြမာပြီးစုံကြီးနတ်လူရောအပူဇောကြွပြီးယဟန်မြတ်တွင်ဤပြပန်းခတ်တလူမလတ်ကြပြီးကျန်းတမီညွန်သည်နန်းမြေရုံးစီအာယုတ္တကရလွတ်တော်မူမီဘဂဝါဖရာအမရာကိုကြွလေကဲတူကြီးကျွန်တော်ဆက်မင်္ဂလာပါဗျာမင်္ဂလာပါဗျာမင်္ဂလာပါအခုဒီမန္တလေးမြို့ရဲ့ဒီမဆိုးဘုမှုကွန်ကြီးအသင်းဟောဒီအသင်းရဲ့မှတ်တမ်းဇာတ်လမ်းမှာသားရဲ့အမှုပညာနဲ့ပါဝင်ဝင်ရတယ်ဥို့တယ်လားကွန်ကြီးတွေအသင်းလဲကွန်ကြီးတွေအဲ့ဒီကွန်ကြီးတွေအတွက်ဖြစ်ပေါ်လာတဲ့ PD လေးကိုတိတ်တက်ကတော့ပြောပြပေးပါဟုတ်ကဲ့ကျွန်တော်တို့ကဒီဟာရွှေမန်းမြို့ဆိုတာကျွန်တော်တို့မြို့မန္တလေးမြို့မှာလို့
ကုသိုလ်လုပ်တယ်အမှုပညာသမားတွေလုပ်တဲ့အခါမှာဒီကကုသိုလ်အရာဆုံးအလုပ်ဖြစ်တယ်အဲကြောင့်ကျွန်တော်တို့လာပြီးကုညီတယ်ကျွန်တော်တို့လက်ပတ်ပြီးကနေရဖြော်ပြီးလုပ်နေကြတယ်ပရိပဲစိတ်နိုင်တယ်ပေါ့ဘုရားတရားအတွက်ဟုတ်အပြင်မှာကုသိုလ်ရဖို့အတွက်အလုပ်တွေလုပ်တဲ့အခါမှာဒီကဂျုံနဲ့ဂျုံလောင်းခဲလေးရောဦးနဲ့လည်းရောတင်းယူလည်းကုညီရတယ်ရောက်ပါတယ်အဲ့တော့ကျွန်တော်မန္တလေးမြို့လေအခြေခံထားတဲ့အတွက်ကျွန်တော်ပြောဆိုသိမ်းပါလာရပြီမလာအောင်ကူစော်လေးဒီမြတ်တော်လူစုကိုတူဒီစီနူချင်းရဲ့ပြည်သက်ချင်ပါခင်ဗျာဒါကျွန်တော်တို့မန္တလေးမြို့ရဲ့ချက်တည်ဆောင်မင်းသားကြီးခြေရနာတင်ပြဖြစ်ပါတယ်ဒီစီစဉ်ပါလေပြည်သက်မြတ်တော်ဝကြီးကြရပါတယ်တောင်းလို့မင်္ဂလာပါဘုရားအဲ့ကျွန်တော်ကြီးဒီမန္တလေးမြို့ပြည်မစိုးတူမူဒီအဖြစ်ပတ်တန်းဇာလမ်းမှာတော်တော်ကြီးဒီပညာနဲ့ပါဝင်ထူတာနဲ့ပါဝင်သိဆောင်ရပါတယ်အဲ့ပုံမှာတော်တော်ကြီးပြည်သူစီအားဖြင့်ကျေးဇူးတင်ပါရှစ်ချိန်သောဓမ္မတရီကျေးဇူးမနေ့မှာတော့ဒီချက်ကြောင့်တာမေနာအာတာမေနာရှစ်ချိန်သောဓမ္မတရီကျေးဇူးတက်တဲ့ဒီပညာနဲ့အေးလူမကြီးပါဝင်ဆီဒီစီစီကိုကြည့်ရှုနေတဲ့ပြည်သက်များခင်ဗျာဒါကကျွန်တော်တို့မြန်မာနိုင်ငံရဲ့ခြေတည်ဆောင်မန္တလေးမြို့ရဲ့ခုံဆောင်မြမတပည့်ပညာရှင်ကြီးဒေါ်စိန်ပိုးတီဖြစ်ပါတယ်ခင်ဗျာဒေါ်စိန်ပိုးတီရဲ့ခေတ်ကာကပြည်သက်တွေလည်းမှတ်မိမယ်ထင်ပါတယ်ဒီအစီအစဉ်မှာဒေါ်စိန်ပိုးတီကလူ့ပညာနဲ့ပါဝင်ဆွေးနွေးပါတယ်ကဲအမကြီးဟောလေးကျွန်တော်တို့မန္တလေးမြို့မှာဒီမစိုးလူမှုကွန်ရက်တင်ကြီးပေါ့နော်ဒီပတ်တန်းဇာလန်းလေးမှာအမအမှုပညာနဲ့ပါဝင်ထူကြနေအဲ့ဒီပေါ်မှာအမရဲ့ပီတိစကားလေးပြောပြပါဦးဝိဇာရာပေါ်တော်လေးရဲ့ဟုတ်ကဲ့အမဟိုတုန်းကတော့ပြိကြကြီးရဲ့ရှေ့မှောက်ဆိုကပြနေတယ်ရွယ်လုံးကတမျိုးခုအသက်ရွယ်ကြီးလာတဲ့အခါကျတော့ကိုယ့်ရဲ့မန္တလေးမြို့ကြီးမှာမြေမြဆူဆိုတဲ့အသေးအဖွဲ့ကြီးရောက်ဖြစ်လူတိုင်းလူတိုင်းတွေကိုစားအမဝိဇာရဲ့ကိုယ့်ရဲ့ရုပ်ရည်အတန်နဲ့ဟောအားလုံးကိုတီအောင်လေပါဝင်ပြောရတယ်ဒါကြောင့်မလို့အမရဲ့ရင်းထဲမှာယခုချိန်မှာသိတာတော့သိပြောပါပြီခွေမတိပါနဲ့အမရဲ့အမနဲ့ကျွန်တော်ရိုက်စာကြီးအများကြီးကြာနော်ဒီလည်းနော်ကဲအားကြီးမင်္ဂလာပါဟုတ်ကဲ့ပါမင်္ဂလာပါငါသားအမှုပညာနဲ့ဒီပြေမစုတူမှုသူကြီးအသိတော့ဗမာပြည်ဥဆုံးအသိပေါ့မန္တလေးမြို့မှာရှိတယ်ဒီအသိသားလည်းတပည့်သားဒီအသိမှာသားပါဝင်ပြီးတော့အမှုပညာနဲ့ကုသိုလ်ပြုရတယ်ပြန်သားပြည်ကြီးလို့ပြောကြတယ်ရန်ဝန်တာပါဝန်တာပါလေဆိုတာကဒီမစိုးလူမှုကွန်ရက်တင်းရမန္တလေးမှာလည်းဖြစ်တယ်ကိုကလည်းမန္တလေးသားဖြစ်တဲ့အတွက်တပတ်တလန်းနေကိုတက်ဆွဲတဲ့လူပညာနဲ့ပါရမီဖြည့်ပြီးတော့အများကြီးတည်အောင်ကျွန်တော်တို့ကတာရကပြုပေးရတယ်ဝန်တာပါဘာလို့ဆိုတော့ကျွန်တော်တို့လုပ်ပေးတဲ့အသေးလေးပါဒီကဒီမစိုးလူမှုကွန်ရက်တင်းဆိုတာအခမ်းအနားကြီးကိုတကယ်ကိုရှင်းနေရတယ်ဘာဖြူစင်းတဲ့မြစ်တာတွေနဲ့ဒါပိစက်လူတိုင်းလည်းအားလုံးသိပြီးသားပါဒီအသေးရအကြီးဆုံးအများကြီးအားကြီးအားတွေပေးနေကြပူညီမှုတွေပေးနေကြတိုက်တာလည်းနိုင်လို့ကျွန်တော်တို့ကနည်းနည်းလေးလုပ်လိုက်ရတာကျွန်တော်ဒီအသေးမှာပါဝင်ပြီးခုနေတယ်ဝင်ရတယ်ပြုံးမပြရတယ်ကဲကိုတော်လို့ရေမင်္ဂလာပါရမင်္ဂလာမင်္ဂလာပါကိုရေမင်္ဂလာကိုကြီးရလည်းမန္တလေးသားဖြစ်နေတယ်ဟုတ်ကဲ့ပါဒီလူချစ်တဲ့နော်လူပညာရှင်ပဲဖြစ်နေတယ်ဟုတ်ပါတယ်ဒီလိုပြဆိုအသိမှာအားကြီးရဲ့လူပညာနဲ့လာပြီးတော့လူဝရတယ်လူဝရတယ်အဲ့ဒီပုံကပီတီလေးပြောပြပါမယ်ဟာအင်မတန်မှကြည်နပ်ပါတယ်တကယ်လည်းကြည်နပ်ပါတယ်ဆရာတော်ကိုယူသေးတာတကြောင်ဟုတ်ပါဆရာတော်ကိုလေးစားတာတကြောင်နောက်ဒီပြမစုဆိုတာမန္တလေးမှာခင်ခရရတယ်အင်မတန်မှလည်းနာမှုကြီးတဲ့နဲ့ပတ်သက်ရင်ဝန်ထမ်းတွေအားလုံးသူတို့ရဲ့ဝန်ဆောင်မှုတွေကဘယ်နေရာမှာတိုက်ခိုက်မှုဖြစ်တယ်ဘယ်နေရာမှာအတူတူတောင်ဖြစ်တဲ့သူတို့အသိအရှိဆုံးကရောက်တာပါအဲ့တော့အင်မတန်မှလည်းနာမည်ကြီးပါတယ်အခုလိုတရောင်းတနေရာနေပြီးတော့လူပညာစိတ်ကြအပြည့်ဝနေလာပြီးတော့ဘာဝင်ခွင့်ရတယ်ကူတယ်ပေါ့နော်လူတယ်ကူတယ်ပေါ့ကွယ်နောက်အခုလည်းလေးစားပါတယ်ဆရာတော်ကလည်းအင်မတန်မှလူသိပါတယ်ကျေနပ်ပါတယ်ကဲတော့ကြီးစားရင်မင်္ဂလာပါမင်္ဂလာပါရှင်ဒီအသီးမှာငါညီမရဲ့အမှုပညာနဲ့ပါဝင်ကူညီရတဲ့အတွက်ငါညီမရဲ့ပီတီလေးပြပြပေးပါဦးဟုတ်ကဲ့ကျွန်တော်ဘလို့ခမလဲတက်နိုင်တဲ့ဘက်ကကျွန်တော်ရဲ့အမှုပညာလေးနဲ့ပါဝင်ကူညီတဲ့အတွက်အရင်ကဝမ်းသာပါတယ်ခန္ဓာနဲ့ရုပ်အပေါ်ကောင်းကိုရုပ်ဆောင်လို့သာချော်နေလာနေလေအိုးရနာရမှာနာရင်အမှန်မလွဲတေးရပြီဦးမှာထုံမြင့်ထုံတွင်များရေးထားလို
ကျောက်စရာယွန်းစရာယွန်းစရာမဟုတ်ပါကုသူဟာကုသူဝဲမှုရင်းနှဲမှဆွေးရဲဝံခိုင်